ဒီကောင်လေးသာမျိုးမတော်သွားခင်ကဘာကြီးကတမျိုးဖြစ်သွားလိမ့်မယ်မင်္ဂလာပါပကံအထက်ထိုင်မဲ့ channel ကလည်းပြန်လဲကြိုဆိုပါရစေကဘာကြီးမှာဟိုရင်ကာလတွေကတည်းကမျိုးတုံးသွားခဲ့တဲ့တက်ရှိမျိုးစိတ်တွေကြောင့်ကျွန်တော်တို့တီးမိခောက်မိရှိပြီးသားပါပဲအမွေးရှိစင်ကြီးတွေကဆာလို့ဒိုင်နိုဆောတွေဘာဘာညာညာအဲ့ဒီလိုဇာတ်လမ်းတွေကိုငယ်ငယ်ကတည်းကကြာဘူးနဝဖြစ်လာကြတာကိုဗျကဲဒီနေ့ကြတော့လေဘယ်လိုပြောမလဲမြင်မြန်တီမအေးမယ်လို့ပဲတင်စားရမလားတခုခုပေါ့ဗျတေးကြတာကတော့ဒီကောင်ကြီးတွေဒါအခုချိန်ထိဆက်ရှင်တန်နေအောင်မယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝကြီးကလည်း GTA game တွေတဲကလို့ Survivor War ကြီးတခုလိုဖြစ်နေပါလိမ့်မယ်။ဆဆချင်းအကောင်ကြီးကတော့ Titan တို့ဘဝပါဗျ။နာမည်နဲ့တကွက်ကြော်နေတဲ့အကောင်စားကြီးပေါ့။ပြောရမယ်ဆိုရင်မွေမျိုးစိတ်တဲကပါ။မွေဆိုပေမဲ့လည်းနင်းနေတော့ကြီးလား။တကယ်အကိတ်ဗျ။အပိတ်ဆိုင်ကြီးနေပါ။မွေဆိုရင်ဒီကောင်ကအစဖင်တော်ကြောက်တဲ့ကျွန်တော်နဲ့ Titan တို့ဘဝကြီးတို့အမှစတွေ့တာပဲ။ဒီကောင်ကြီးမျိုးသုံးစောသွားတာပဲတော်တယ်ပြောရမယ်။မဟုတ်ရင်ငကားကြီးပါကြီးလို့ပြီးတော့ Amazon Version Pro Max တွေပေါ်လာနိုင်ဘူးလို့အားမမခံဘူးတော့။ဒီကောင်ကြီးတွေကိုတဲ့အရှိတင်မဲ့ပင်း90ထိရောက်နေတာဆိုတော့ Titan G is on fire ပါပဲတခါတခါပပင်းထောင်ချလိုက်ရင်လေးတဲ့တိုက်အဆောင်တစ်ခုစားလာတော့အသာလေးပါပဲကျွန်တော်တို့လူတွေပြောမနေနဲ့တော့ဗျာ Brace မတက်ခံရလို့တခေါကြီးဖြစ်နေတဲ့ Smellodon Body shaming လောက်တာတော့မဟုတ်ဘူးနော်လွန်ခဲ့တဲ့နှစ်1000လောက်ကမျိုးတုံးသွားခဲ့တဲ့ကြားမျိုးစိတ်တစ်ခုဖြစ်ပါတယ်အလုံးဖန်ပါညာကတော့အခုခေတ်ကြားနေလို့ပဲဗျာအဲမတူတာကရှေ့ဆွယ်သွားကြီးတွေကအခုလိုငေါထွက်နေရပါနင်းနေတော့ရှည်တာမဟုတ်ဘူးဗျာစက်တလမဆိုတော့ကျွန်တော်တို့ရဲ့လေပင်းကိုဖောက်ဖို့တဲ့အသာလေးပါပဲနောက်ထပ်ကြားမျိုးစိတ်တွေထဲမှာထူးခြားတာက Simlodon တွေကထင်းမော့သမားတွေဖြစ်ပါတယ်။ဒီခေတ်ကြားတွေလိုပဲဒကောင်ကြီးလိုက်ကြတာမဟုတ်ဘဲနဲ့အုပ်စုလိုက်ကြီးအမဲပြေးကြတာကြောင့်ကို့ထက်အလုံးဖန်ကြီးအင်အားကြီးတဲ့အကောင်ကြီးတွေကိုပါတွေ့မရှောင်ပါမောင်လောက်တက်ပါတယ်။အုပ်စုအားကိုနဲ့ဖျဲတယ်ဆိုတော့ဒီဘဲတွေပေါ့ဒီကောင်ကြီးရဲ့တဘာဝကလည်းအမွေးရှည်စင်ကြီးတွေရဲ့ခက်စစ်စင်သွားတူပါတယ်။ Gigan to pay the kicks ကဘာကြီးပေါ့အခြေချခဲ့တဲ့များနဲ့ရှေးကြဆုံးနဲ့ဗလားတောင်ဆုံးအထွားဆုံးမျိုးစိတ်လို့ပြောရရင်လွန်မမထင်ဘူးပြဆယ်ပီလောက်ရက်ကြီးဆိုတော့တာတီပြောပြောနေကြမတ်ဖဲဝါရဲ့ရက်ကြီးတော်မှာပြေးမြေမိပါသေးတယ်ဘော်ဒီဝေးကတော့ပေါင်ကြီးထောက်နေရနီးနီးရှိတာကြောင့်စံကုန်မြေလေးဆိုတာဒီလိုမျိုးပြအမှန်ဓာတ်တွေပဲကောင်လေသူတို့ရဲ့အယူစုရုပ်ကျွေးနေကတဲ့စင်စံသက်လေလာမှုအပြီးမှာဂျိုင်ပန်တိုကီတကစ်ကြီးကလည်းအခုခေတ်လူဝင်တွေနဲ့နည်းနည်းလေးသဘာဝကွဲနေကြပါတယ်ပြောရမယ်ဆိုရင်ဒီကောင်ကြီးကလူနဲ့ပိုတူနေတာဗျလမ်းသွားတာတော့မှခြေနဲ့ချောင်းနဲ့ထောင်ထောင်ထောင်လမ်းလျှောက်ကြတာပါဆယ်ပီလောက်အရက်ကြီးလေပေါ်တော်တော်လောက်သွားနေတာကိုမြင်ရောက်ကြည့်စမ်းဗျအလလားနေတဲ့ကောင်ကြီးလား Therizinosaurus လက်သေးကိုပြေးပြင်းနေတနေတဲ့ဒီကောင်ကြီးတွေပို့တော့အခုခေတ်မှာမနေလိုက်ရတာတိတ်တော့စိတ်မကောင်းပါဘူးမဟုတ်ရင်တော့ Nilspa တို့ဘာလို့ဒီကောင်တွေတွားချင်တွားမှာဗျတာမန် Therizinosaurus တကောင်ရဲ့လက်သေးဟာသုံးပေရှိပါတယ်ဒီကောင်ကြီးတွေကမျိုးနဲ့ယူနဲ့တမိုင်းထဲမှာနေလာကြတာဗျလှည့်တဲ့တော့ရောက်မှမထင်ဘူးဟမ်စတာပါကဘာဦးသမိုင်းမှာတက်တန်းရှည်စုံနေထိုင်ခဲ့တဲ့ဒိုင်နိုဆောမျိုးစိတ်တွေကတကောင်ဖြစ်ပါလေ Anomalocaris နာမည်ကတော့ Greek လို့ပေးထားတာဗျဘိုးဆန်ဆန်လေးမြမလိုမှုတ်ရံတော့ပစုံထူးဆန်းပေါ့ဒီဇိုင်းကလာနေထားကတော့နာမည်နဲ့လိုက်ပါလေကိုကိအမြဲတမ်းတုံးတာကြောင့်ချုံထက်ခိုင်ခန့်နေတဲ့သွားရည်ရဲ့တားကောင်ဖမ်းတဲ့အခါမှာကြုံချီကွေးချီလို့တလို့ဝင်ထုတ်ဆန့်နိုင်တဲ့ body ရေကတော့သူ့ရဲ့ trick map ပေါ့တော်တော်လေးတော့ဘိုးရီကြရတယ်ဗျဘီလီယံဝက်လောက်ကလေးကမျိုးသုံးသွားတယ်လို့ဆိုတာ哦အဲ့ဒါပဲကောင်းပါလေဗျမောင်ရင်ကန်းချီမှာဇိမ့်နဲ့နှက်နေတော့အနောက်ကနေဖင်လာကျုံးမဲ့ဒီကောင်ရံကိုကြောက်နေရတာနဲ့အစင်မပြေတော့ပါဘူးပုတ်တင်ညိုအပြိုလိုချင်းကောင်းကျင်နေပါလေအသာထတော့ဒီပုတ်တင်ကြီးကတော့အပြိုဖြစ်ဖြစ်အိုးဖြစ်ဖြစ်ဇွဲစီးမဲ့ဒီဇိုင်းကြီးဗျ26ပဲရှိတဲ့ခန္ဓာကိုယ်နဲ့တင်နောက်လဲမလားလာလဲမနောက်တင်တော့ပါဘူးဟဲ့နာမည်မိတ်ဆက်ပေးဖို့မေ့နေတယ်ဗျသူ့နာမည်ကမက်ကလန်နီယာပါနှစ်ပေါင်း5000လောက်ကလေးကမျိုးကန်းသွားခဲ့တဲ့ကောင်ကြီးပေါ့မူလပထမနေတိုင်းကျက်စားရဒေသကတော့ဩစတြေးလျလိုပဲအဆိုးရှိပါလေ Orax ရုပ်မြင်လိုက်တာနဲ့ကွဲကွာနေခဲ့တဲ့ကိုယ်စွေကိုမျိုးကိုပြန်မြင်လိုက်ရတယ်လို့ခံစားသွားရစေမယ်အကောင်လှလှကြီးကတော့ Oras ပါ18ရာစုလောက်မှာမျိုးပြတ်သွားခဲ့ပြီးတော့ကျွဲတစ်ပိုင်းနွားတစ်ဝက်လို့ပြောရမယ်ဗျဝိသေသလက္ခဏာတွေကအခုခေတ်နွားကြီးတွေနဲ့အများစုသွားတူပါတယ်အာခုနှစ်ပေးလောက်မြင်ကြတဲ့အလုံးဖန်ကြီးတော့ထဲမတွေ့နေအောင်တော့အဲ့ဒါကြောင့်လေကိုထဲအလုံးဖန်ကကျွဲနဲ့သွားစင်တယ်လို့ပြောရတာပါဂျိုးကတော့လှနေတာပဲဗျတမိုင်းမှာဂျိုးကကိုနဲ့ဖင်ကျဲခဲ့ကြတဲ့အကောင်စားတွေပေါ့ကိုပေလောက်ရှိကော့နေတဲ့ဂျိုးထက်ထက်ကြီးတွေဟာမြင်သမျှရန်သူကိုဖိုက်ဖောင်ရင်ပူချခဲ့ကြပါတယ်Megalodon ရိုးရာမပြတ်မင်္ဂလာတုံကြီးကိုတော့ဘဲချန်ထားလို့ဖြစ်ပါမလဲရေဟောင်းရေဟောင်းလောကရဲ့ဘယင်တပါးဖြစ်နေနှစ်ပေါင်းများစွာအုပ်ဆိုးလာတဲ့ဒီကောင်ကြီးတွေဆိုတော့အခုချိန်ထိလူတွေပါစတဲ့တသသကျင်းနေကြတုံးပါပဲဟာနေဦးမြပြောချင်တာဒီကောင်တွေကြောင့်တော့မဟုတ်ဘူးမင်္ဂလာတုံရဲ့အရွယ်စားကိုမျက်စိတည်းမြင်အောင်စကားခင်းနေတာပါအဲ့ဒီလို heavy အကောင်စားကြီးကတော့ကျွန်တော်အခုပြောပြမယ့်ဆရာကြီးနဲ့ဆိုင်ဘာမှမဟုတ်တော့ပါဘူးသူကတော့ Leviathan ပါတန်60လေးတဲ့ခန္ဓာကိုပေ60ရှိတဲ့ကျိုးရုံနဲ့ဒီကောင်တွေကတော့အနဝရှိအောက်လောကရဲ့တကယ်နဲ့ဆိုးတွေပါပဲသူ့ရုပ်ကြီးမှာတွေ့ရတဲ့အောက်သွားတွေတင်ဆက်လေးလက်မလောက်ရှည်ကြတာမလို့ဘလောက်အာတက်ရှာထက်ခဲ့မလဲတွေးကြည့်နေပါလေ။ဒါကောင်တွေကိုဆွဲစားတော့မယ်ဟဲ့ဆိုရင်ဂျိုးမရှိတဲ့ခေါင်းကြီးနဲ့ပြေးပြေးတိုက်တာဒီကောင်တွေပေါ့
ဆီလူရှာကိုကောင်းတဲ့ဂိညာစာကိုဘောစီဘက်မှာစာလို့ရပါပြီ short face bear မြင်ခဲ့ဘူးသမျှဝက်ဝန်တွေထဲမှာအရက်ဆက်ဆုံးမျိုးစိတ်ပိုလာဝက်ဝန်တွေတက်နှစ်ဆပိုကြီးထွားကြပြီးတော့လူသမိုင်းနဲ့ပတ်သက်ဆက်နွယ်နေခဲ့ပါတယ်အဆိုတွေရအရင်ကာလတွေမှာအမေရိကန်တိုက်နဲ့အာရှတိုက်ကိုဆက်သွယ်ပေးထားတယ် Bering Strait ဒေသဟာဒီယော်နီကျက်စားရာဖြစ်ပါတယ်အဲ့ဒီအကြောင်းပြချက်ကြောင့်လည်းရှေးခေတ်လူတွေပို့တိုက်ကနေတိုက်ကိုအေးအေးဆေးဆေးမကူးရဲကြပဲဒီလိုနဲ့အာရှနဲ့အမေရိကနီးလျက်နဲ့ဝေးခဲ့ကြတယ်ပေါ့ဗျာကန်ဆိုးတာကအကောင်ထွားသလောက်မဲနှူးနဲ့နေလန်းငါလာဖြစ်ကြတယ်ကိုဝင်ကြီးတို့ဟာကဘာကြီးရဲ့ယာတိဥဒုပတဝီအနေထားပြောင်းလဲမှုကြောင့်အသက်ဆက်မရှင်နိုင်ခဲ့ကြပါဘူး။ဒါပြင်ဒေတာတွေချက်ထွင်လာတာကြောင့်ရောသူတို့ရဲ့အစာကွင်းဆက်တွေပါမျိုးသုံးကုန်လာကြရောဆရာကြီးတို့လည်းလာလန်းကိုကွာတန်းသွားခဲ့ကြလေသတည်းပေါ့ဗျာ။ Polymonos Scorpius ကင်းကင်ဘယ်လောက်နာလဲအကိုက်ခံဘူးတဲ့လူပဲသိပါလိမ့်မယ်။အဲကိုက်ခံရပြီဟစ်ဆိုရင်လည်းတကိုက်သူတကိုက်လိုက်အီးစိမ့်သွားတာပါ။အဲ့ဒီလိုလူတွေကတော့ Polymonos Scorpius အကောင်ကြီးတွေစောစောမျိုးပြတ်သွားတဲ့အတွက်တရင်ကြရင်တော့ဝမ်းသာပါလိမ့်မယ်။တကောင်တကောင်ကိုကြောင်အရွယ်လောက်ကြီးကြီးထွားကြတာကြောင့်လက်တော်မပြည့်တဲ့ကင်းကင်တော့မှတီလောက်နားတဲ့ဓာကြီးကကိုက်မြင်တော့ဘဝကြီးရောမတွေ့ရဲစရာပါ။သူတို့ရဲ့စိတ်ကရောဘဲတန်းတာတွေပြင်းပါလေ။ဒီအဖြစ်ကတော့အခုထိဘေးထိဖြစ်နေသေးပါပဲ။ Socrates ဒီကြောင်ကြောင်ကတော့ပေ30ရှိတယ်ဗျ။လေးတန်ကြီးတော့မှလေးတယ်ဆိုတော့သူ့ပြိုင်ကိုယ်တိုင် fighting ပလေးဖို့တဲ့တိတ်တော့မလွယ်ပါဘူး။ Dinosaurus နဲ့ခေတ်ပြိုင်ဖြစ်ခဲ့တာကြောင့် Socrates နဲ့ကြောင်ကြောင်ဘေးကောင်းကစွဲစားခံရမလဲစိတ်ဝင်စားဖို့ကောင်းပါလိမ့်။သူတို့ရဲ့အမဲလိုက်ပုံစနစ်နဲ့ပတ်သက်ပြီးတော့တိကျရရတဲ့ဖြည့်ရှင်းချက်တွေကတော့အခုထိမထွက်သေးပါဘူး။ဒါပြင်ဘာကြောင့်များမျိုးသုံးသွားတယ်ဆိုတဲ့မိကုန်းကလည်းပညာရှင်တွေကိုခေါင်းဆနေသေးပါပဲ။ Dildon Terminator Pick လို့လည်းခေါ်တဲ့ဒီ Dildon အကောင်ကြီးတွေကယူပါတိတ်မဖြောက်ကြပါဘူး။ပေါင်ကူထောင်ချီအောင်လေးကြပြီးတော့ရှစ်ပေလောက်ရှီလျားကြတဲ့ body ဘိုင်းကြောင့်သူတို့မျိုးစိတ်တွေထဲမှာပါဝါပြင်းစုံတဲ့အတန်မာဆုံးမျိုးစိတ်တွေဖြစ်ဒေတွန်တွေကိုရက်တီစေပါတယ်။ဒီကောင်လေးလည်းသွားအကုန်းနဲ့ပြင်းစွာခဲ့တဲ့အကောင်လေးပဲဗျ။သူတို့ခေသူတို့ခါတုန်းကတော့အဲ့ဒီလိုသွားအကုန်းနဲ့ပဲအကောင်တစ်ကောင်ဖြစ်လာစေပါတယ်။အကောင်ကြီးသလိုအစားလည်းကြီးကြတာကြောင့်တစ်ဖက်မှာသူတို့ရဲ့သားကောင်တွေကိုမျိုးတုံးလာတာဒေတွန်တွေကိုတတ်သလိုဖြစ်သွားပါတယ်။ Platybaladon စင်လိုလိုမိချောင်းလိုလိုပစက်ရင်ဟာပြဲပြဲကြီးဖြစ်နေတဲ့နှက်ခမ်းရည်ကတော့လုံးဝ so beautiful ပါပဲ။ဒီလောက်ကောင်ထွားကြတာကြောင့်သူတို့ကိုမဲပြန့်လိုက်တဲ့မျိုးစိတ်တွေလည်းရှိခဲ့ပါတယ်။2015ခုနှစ်ကိုလံဘီယာကမိုင်းတွင်းတစ်ခုမှာအလုတ်လုံနေကြတဲ့လူသမားတွေဟာ6ပေရှိတဲ့ခွန်တစ်ခုကိုဒူးပုံမိခဲ့ကြပါတယ်။ဖြစ်ချင်တော့အဲ့ဒီလိုအမှတ်တမဲ့ဒူးပုံနိုင်ခဲ့မှုဟာတနေ့မှာကပားလိုက်ကြီးတစ်ကောင်ရဲ့အခွန်တစ်ခုဖြစ်နေခဲ့ပါတော့တယ်။ဒီကောင်ကြီးတွေကတော့နှစ်တန်း60လောက်ကကပားမှာကျက်စားခဲ့ကြတဲ့လိမ်မျိုးစိတ်တွေပေါ့။သွားကြိုးလောက်အောင်မားတဲ့အခွန်တွေကပဲသူတို့ရဲ့တက်ရှင်နေတိုင်းမှုကိုကာကွယ်ပေးခဲ့ပါတယ်။မတိဘဲနဲ့ကြိုက်စားမိတော့ကြောင်ကြောင်တို့ကျူကျူပေါင်းငိုရတော့တာပါပဲ။သူတို့ကိုယ်တိုင်ကတော့အပင်နဲ့တခြားအကောင်ငယ်လေးတွေကိုပြန်စားသုံးကြပါတယ်။တသက်လို့သမားကြီးတို့မဟုတ်ဘူးပေါ့ဗျာ။ဒီနေ့ကလော့ဘ်စတာကြီးတွေကိုကြီးလာပြီထင်းနေဒါကရေပြပါလိမ့်မယ်ဂျေကလော့ဘ်တရက်စ်ပင်လင်ကင်းမိကောက်တမျိုးဖြစ်ပြီးတော့နှစ်တန်းပေါင်း390လောက်ကနေထိုင်ခဲ့ကြတယ်လို့တွေ့ရှိရပါတယ် Arthropods Arthropods အုပ်စုထဲမှာအကြီးဆုံးအင်းဆက်တွေပေါ့ရှစ်တန်းပေါင်း2ပေဆိုတော့တော်တော်ကြီးကိုကြီးနေတယ်ပမာဏပါဒါကြီးကရေအောက်ထဲမှာနေခဲ့တာဆိုတော့ရှီးခိရေလန်းခီးကလည်းတိတ်တော့ထင်းတယ်လို့ပြောစရာကောင်းမှမဟုတ်ပါဘူးအမေးလိုက်ပြီးဟေ့ဆိုရင်အချွန်ကြီးတကားကနေအနောက်ကလိုက်ထိုးတဲ့ဆရာကြီးကတော့သူမရဲ့ပြောင်းလဲမှုတန်ကိုမခံနိုင်ခဲ့ရှာပါဘူးနေပေါင်း4000လောက်ကရုရှားနိုင်ငံရဲ့ကမ်းခြေဒေသပေါ်မှာမမ်မတ်ဆိုခေါ်တဲ့စင်ကြီးတစ်မျိုးနေထိုင်ခဲ့ပါတယ်။ဒီကောင်ကတော့အထူးတလည်းမိတ်ဆက်ပေးဖို့တော့လိုမယ်မထင်ပါဘူး။သမိုင်းမတိုင်မီခေတ်ကာလရဲ့ဆယ်လေးကြီးတစ်ဖြစ်လေမမ်မတ်တွေကရုပ်ရှင်ကားတွေထဲမှာလည်းမကြာခဏပါတတ်ပါတယ်။တာမန်တက်ရှိတဲ့အသက်ရှင်မှုခက်တဲ့အေးဒေသမျိုးတွေမှာနေထိုင်ကြတဲ့သဘာဝကပဲမျိုးသုံးဖို့အကြောင်းဖန်လာခဲ့ပါတယ်။တကောင်ကောင်ကို14ပေလောက်မြင့်တက်ကြပြီးတော့ခုနှစ်တန်လောက်လေးတဲ့ body weight တွေရှေကော့ထွက်နေတဲ့ signature အစွဲကြီးရဲ့ကမမ်မတ်တကောင်ပဲတက်တည်ခံနေတဲ့အမှတ်သားတွေပါရှိခဲ့တမိုင်းဦးလူတွေနဲ့မမ်မတ်တွေရာလေဇလန်းတွေရှိခဲ့ပါတယ်မမ်မတ်တွေရဲ့အယိုးတွေကိုအင်းဆောက်တဲ့နေရာလက်နဲ့လှုပ်တဲ့နေရာတွေမှာအုံချခဲ့ပါတယ်အထောက်ထားတွေလည်းပေါ်ပေါက်လာခဲ့တာကိုဗျသူတို့ရဲ့မွေးထူထူတရေကတော့လူသားတွေအတွက်အေးအေးထံကဖို့အကောင်းဆုံးပစ္စည်းဖြစ်လာခဲ့ပါတယ်အဲဒီလိုပဲလူသမိုင်းပြောင်းလဲတိုးတက်မှုဟာအရေးကြီးတဲ့နေရာကပါဝင်ခဲ့တဲ့မမ်မတ်တွေဖို့မျိုးသုံးသွားတယ်ဆိုတာကလည်းဝမ်းနည်းစရာပါတည်င်းကောင်းတစ်ခုကတော့သိပ္ပံပညာရှင်တွေအနေနဲ့အတိတ်ကမမ်မတ်စင်ကြီးတွေကိုလက်ရှိကမ္ဘာလောကစီပြန်ခေါ်ဆောင်လာဖို့လုပ်နေကြပြီဆိုတာပါအဲဒီကိစ္စကိုတာဝန်ယူစမ်းသပ်နေတဲ့ကုမ္ပဏီနာမည်ကတော့ကိုလက်တဲလို့ခေါ်ပါတယ်သူတို့ရှာတွေ့ထားတဲ့မမ်မတ်စင်လေးရဲ့ရုပ်ချင်းက DNA ကိုယူပြီးနီးပညာနဲ့ပြန်ပွားဖို့လုပ်ထားတဲ့သဘောပါအောင်မြင်မလားကြာရှုံးမလားတက်ပြောလို့တော့မရပါဘူးအောင်မြင်သွားခင်လူသမိုင်းမှာအထင်ကြီးဖြစ်ရဲ့ကြီးတခုပေါ်ပေါက်လာမှာပါဒီစမ်းသပ်မှုကြီးကိုတော့2023ဇန်နဝါရီလမှာစတင်ခဲ့တာဖြစ်ပြီးတော့ American လေကြောင်းနီးပညာဌာနမှာလည်းဒီ project အတွက်ဒေါ်လာ150မြှုပ်နှံထားပါတယ်မမ်မတ်စင်ကြီးတင်မကနောက်ထပ်ဒီ project ထဲမှာပါတဲ့အကောင်ကတော့ဒိုတာဆိုတဲ့ငှက်မျိုးစိတ်တစ်မျိုးပါငါဆိုပေမဲ့မပြန်နိုင်ကြတဲ့ငှက်ပေါ့ဒကောင်ကိုပြန်ပြပေါင်90လေးကြပြီးတော့ဒီလိုထွားရတဲ့အကြောင်းကလေသူတို့ကျက်စားတဲ့ဒေတာရဲ့ပြုတ်ပြင်းမှုကြောင့်လို့ဆိုပါတယ်ဒေတာကာလာရဲ့ပြုတ်ပြင်းပြောင်းလဲမှုတွေကြောင့်လွတ်လွတ်လပ်လပ်ရှင်သန်ကြီးထွားတဲ့ဒေတာငှက်တွေဟာကဘာကြီးရဲ့အပြောင်းလဲတန်တဘာဝရဲ့အပြောင်းလဲမှုတန်ကိုမခံစားနိုင်ခဲ့ပါဘူးဒါကြောင့်ပြောတာပါပြောင်းလဲတယ်ဆိုတာနဲ့နောက်မှာနာကြီးမှုကနှင်ကနေပါပဲကူးတန်းသွားလာရည်တွေတွင်ကျဲလာတော့သူတို့နေထိုင်တဲ့ကျွန်းနေစီလေလူတွေရောက်ပေါက်လာကြပါတော့တယ်တည်တဲ့တိုင်းအမေးလိုက်တန်းဘာညာတန်နေကြငကိုကလေးကမပြန်နေတဲ့ဒေတာတွေခင်ဗျာအစာအိမ်စားလဲရှာလာဘဝင်းချင်းကလည်းပြောင်းလာဆိုတော့တရည်ရည်နဲ့တေကုန်တော့ပါ
အဆုံးနှီးကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်တင်ဆက်မှုကိုသဘောကျတယ်ဆိုရင်တော့ like and subscribe လုပ်ပေးဖို့မမေ့ပါနဲ့ကံမကွင်ပြန်ဆုံကြတာပေါ့